အဲ့တော့လူငယ်တွေကိုကျွန်တော်ကကြိုးစားပါးစားပြောတာမင်းအချိန်ကိုပဲလို့ပြောတယ်အဲ့ဒါမင်းဘဝကိုအဆုံးပြေပြီဟုတ်တော့မင်းဘဝကိုအချိန်နဲ့ဆွဲပြီဟုတ်ကဲ့လားတံမိုးရှိအောင်အချိန်ကိုတံမိုးရှိအောင်သုံးရင်အဲ့ဒီတော့ရဘဝတံမိုးဟုတ်ကဲ့ဆရာသူများဆုံးမတာမခံနဲ့ကွာကိုယ့်ကိုယ်ကိုပြန်ဆုံးမသူများနှိပ်ကွတ်တာမခံနဲ့ကိုယ့်ကိုယ်ကိုနှိပ်ကွတ်လောကကြီးမှာကိုကိုကိုနှိပ်ကွတဲ့သူတွေဟာကြီးပွားတာဟုတ်ပါဘူးကိုကိုကိုနှိပ်ကွမှာဘယ်တော့ချင်တယ်မတော့ဘူးကိုရှူချင်တယ်မရှိဘူးပညာဆိုတာဟာဘုရားပထမဦးဆုံးကြည့်ရတဲ့စာရေဓမ္မဟိတုပ္ပဘောအကျင့်တရားဟူနာနဲ့အကြောင်းရင်းတို့သိကိုအကြောင်းဟုတ်ကဲ့ဟုတ်လားခဲနဲ့ပြလိုက်တဲ့ခါမှာခဲလိုက်ကြိုက်တဲ့ခွေးရအကျိုးတရားဖြစ်ရပဲစီလေချင်းမရမို့ဘွဲလာတဲ့အရက်ကိုဖန်ကြည့်ဟောခွေးရတော့ခဲစီလိုက်ခဲတော့ခဲချင်းမရတော့ခဲလာဘယ်ရလာအဲ့ခါအကြောင်းကိုလန့်ကြည့်တာခွေးရအကျိုးစီကြည့်တာအကြောင်းအကျိုးကိုပြရချင်းအကျိုးကိုတွေးရင်အကြောင်းကိုဖြတ်ရချင်းဖြစ်ရကိုတွေးရင်ဘာကြောင့်ဒီလိုဖြစ်လဲဆိုတာဖြတ်ရချင်းအဲ့ဒါပြပါပဲဆရာဖြစ်လာရင်အရေးကြီးဆုံးကမင်းတပည့်ကိုမင်းနဲ့တော်အောင်တင်အဲ့ဒါမှအောင်မြင်တော့ဆရာကဆရာဆိုရတဲ့ကိုယ့်တပည့်ကိုကိုယ့်ရဲ့တော်အောင်တင်နိုင်မှအောင်မြင်တော့ဆရာ